ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Gucci YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီတစ်ခါမှာတော့ပရိသတ်တွေအတွက်စာရေးသူမတင်ဆက်ရေးသားထားတဲ့အောင်လဖိုးထင်နဲ့ကိုပြူတီကန်အမှတ်စဉ်၄၀ခုကိုတင်ဆက်ပေးကြပါရယ်အစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတင်သမျှဗီဒီယိုတွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အတွက်ဗေးနား Notification Bell လေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုကြပါရယ်ကျမကတော့အစီအစဉ်တင်ဆက်သူဟိမတ်ကူကူဖြစ်ပါရယ်တနက်ပင်ရွာလေးကနေဝင်မိုးချုပ်တာနဲ့ကျဲလက်ရွာရဲ့ဓလိထုံစံအတိုင်းရေနံစီမီကွက်လေးတွေရဲ့အလင်းရောင်တွေကဟိုဝါဒီယာနေထွက်ပေါ်လာခဲ့ပါတယ်။၎င်းဒီတူဦးတန်းဖေရဲ့အိမ်လေးမှာလည်းရေနံစီမီကွက်အလင်းရောင်လေးမှာပေါ်ထွက်လာပြီးဖြစ်ပါတယ်။အိမ်ထဲမှာတော့ညနေစာထမင်းစားနေသူနှစ်ဦးမှာဦးတန်းဖေနဲ့ညီဖြစ်သူညာနှင်းကြီးတို့ဖြစ်ပါတယ်။ညာနှင်းကြီးကအဖိုးဖြစ်သူကိုစက်သားဟင်းကိုခတ်ထည့်ပြီးဦးချလိုက်ရင်းနဲ့အဖိုးစားနော်အခုနောက်ပိုင်းသမီးရဲ့ရက်ကန်းစင်ကပို့ပြီးတော့အဆင်ပြေလာတယ်ဟိုဟာမလေးမရှိတော့စိတ်ချမ်းသာလိုက်တာအဖိုးရဲ့။သမီးဖြစ်ပြီးရဲ့ကိစ္စတွေအဆမဖော်နေတော့မိမိပြက်ပြောက်သားနေကြားလား။အဖိုးရှင်မအဲ့အကြောင်းတွေနောက်တစ်ခါမပြောမိပါစေနဲ့။အဖိုးရဲ့ဘာဖြစ်တာလဲ။သမီးကအလုပ်အဆင်ပြေလို့ပြောတာ။အမအဖိုးနားလဲပါလေ။ကဲကဲသမီးစားတော့။မြန်မြန်စားရမယ်အဖိုးရဲ့စက်တကောင်ရှိသေးတယ်။နေဝင်စားအချိန်ကလေရွာတောင်မဲကဖိုးချောင်လာပို့သွားတာ။ဟေး?ဟုတ်လား။ဘာလို့လဲကွ?သမီးကိုရက်ကန်းရက်ခိုင်းပြီးတော့တခြားရွာသူကိုပြန်ပြီးတော့ရောင်းတာအဆင်ပြေလို့တဲ့အဲ့ဒါလက်ဆောင်ပေးတယ်ဆိုလားပဲငါမြအရှင်လို့မဟုတ်ဘူးအပြောဆိုလေးပါကောင်းလာတော့အယောင်းပဲအဆင်ပြေတာပေါ့မိဖို့ညစကားတပြောပြောနဲ့ထမင်းစားနေပါတယ်သူတို့တွေမသိလိုက်တာကသူတို့တွေအိမ်ရောက်အမှောင်ရိပ်ထဲမှာအရှိန်တစ်ခုကမြေကြီးကိုတူပြီးတော့တစ်ခုခုကိုမြှောက်နေတယ်ဆိုတာပါညာနှင်းကြီးတယောက်ထမင်းစားပြီးရကြောင်ဖိုးထောင်ပေးထားတဲ့ကြက်ကိုကင်ပြီးလုံထမယ်ဆိုပြီးတော့မိဖို့ကြောင့်ဘက်ကိုထွက်သွားပါတယ်ဦးတန်ဖေကအိရှိကံမှာထိုင်နေရင်းနဲ့မအိတ်ချင်တရားကြောင့်အပြင်းပြေကွန်းတရားဝါနေပါတယ်။အဲ့ဒီချိန်မှာပဲအိမ်နောက်ဖေးမိဖို့ကြောင့်ကလေးတထုံထုံနဲ့အတန်ကြာရာကြောင့်ဦးတန်ဖေကလှမ်းပြီးတော့အတန်ပြုတ်လိုက်ပါတယ်။တမီးရေဘာဖြစ်တာလဲ?ချော်လဲကြရောလား?သူမေးပေမဲ့လည်းဘယ်လိုမျိုးအဖြေတွေမှပြန်ပြီးတုံ့ပြန်မှုတွေမရတာကြောင့်ထပ်မံပြီးတော့မေးလိုက်ပြန်ပါတယ်။မီးလေဘာဖြစ်တာလဲ?အခုထိအတန်ဆူနေအောင်မေးပြင်းပြင်းမပြူတာကြောင့်ဦးတန်းဖေကအိမ်နောက်ဖေးမိဖို့ကြောင့်ပတ်စီကိုထလာလိုက်ပါတယ်။အဲဒီနောက်သူ့ကိုကြောပေးပြီးတော့ထိုင်နေတဲ့မိဖြစ်သူကို"သမီးထိုင်ရင်ဘာလုပ်냐"ကဲကဲသမီးပင်မန်းနေအဘပဲကြက်ကိုလှုပ်လိုက်မယ်။သူပြောတဲ့စကားကိုပြန်မပြောဘဲနဲ့ငုတ်တုတ်ထိုင်နေထိုင်နေတဲ့ညာနေကိုနားမလည်နိုင်ဖြစ်ပြီးတော့ကဲမိလေအဖိုးပြောနေလေစက်ထိုင်မနေနဲ့ထသွားကိုရီလည်းရေးဆေးပြီးတော့အဲ့ရဝင်တော့ဦးတန်းဖေရဲ့ပြောတဲ့စကားကြောင့်ညာနှင်းကြီးကသူ့ရဲ့ရှိကခုံကိုတစ်ဖက်လက်နဲ့ပုတ်လိုက်ကဦးတန်းဖေဘက်ကိုမျက်နှာမှုလိုက်ပါတယ်။ဟဲ့ညီညီလေးအဲ့ဒါစက်သားအစိမ်းလေးဘာလို့ကြိုက်နေရလဲအမွှေးတော့မနှောက်ရသေးဘူး။ညာနှင်းကြီးကစက်သေးကောင်ရဲ့လက်ဘင်းကိုကြိုက်ပြီးစားနေပါတယ်။စက်မွေးနဲ့စက်သွေးတို့ကသူမရဲ့ပါးစပ်မှာကန့်ညီနေပါသေးရဲ့။သူမကထိတ်လန့်အံ့ဩစွာကြည့်နေတဲ့ဦးတန်းဖေကိုရှီပြလိုက်ကစက်ကိုအာရပါရကြိုက်စားနေပါတယ်။ပုံမှန်မဟုတ်တော့တည်ရဲ့ဦးတန်းဖေကမိဖြစ်သူကိုထားခဲ့ကဘေးအိမ်ကတကယ်ချင်းဖြစ်သူအထက်လန်းဆရာအော်ရဲ့အိမ်ကိုအပြေးလေးသွားလိုက်ပါတယ်။ဦးအော်ရဲ့အိမ်ကတကားပိတ်ထားပါတယ်။အဲ့လိုပိတ်ထားတဲ့တကမာကြီးကိုဦးတန်းဖေတောင်တုံတုံထူပြီးငအော်ငအော်တကားဖွင့်မအောင်ကွာငါတန်းဖေပါ။စကားတန်နေမရှိမနှောင်မှတကားပွင့်လာပါတယ်။ဒါပေမဲ့တကားလာဖွင့်တဲ့သူကတော့ဦးအော်မဟုတ်ဘဲနဲ့ပေတူးတာဖြစ်ပါတယ်။ထိထိလန့်လန့်ဖြစ်နေတဲ့ဦးတန်းဖေကိုမဖိုးထင်တော့ဝိုင်းကြည့်နေမှอุ้ยบ่ผิดโหลเลยเปียงออชิล่ะงออ้อขอไปซะมาเสียยะไม่ชิอูญะเนี่ยมาลูเตียวลาเป่นตัวเลยฮะเบ๋อป่วนน่ะเลยสัวเปียเปียซะมากวาเบ๋อแล้วสัวรอจกโตเลยมาเปียวแกอูไอ้ส่องไปบ่เวเปียวตัวราจกโตบากูยินยามเลยอุ้ยบ่ผิดตาเลยเปียซอชุ่ยเลยเปลี่ยนเนี่ยเวเอ้งอมีเลยไม่กล้าซัววนปูเนลูบากวางออ้อขอลูยาขอไปจ๋าซะมาเอ้ามาขัดตาเลยเปียเสียยะเบ๋อตั้วลุตั้วมาไม่ติอ่ะဦးတန်ဖေကမောင်ဖိုးထင်တို့ရဲ့စကားကြောင့်စိတ်ညစ်ကရုတ်တရက်ချိန်မကင်မီလက်မကင်မီဖြစ်သွားပါရဲ့ဒီခါမှာမောင်ဖိုးထင်ကဘိုင်းဟောဟိုဝါလေးအကိုရဲ့နာမည်ကကိုဖိုးထွေးလို့ခေါ်တဲ့သူ့ဘေးကကိုသားရသူတို့ညကတော့ပယောဂါလေးပါလေးတော့ထုတ်တတ်တယ်တကယ်လို့တခြားဆရာခေါ်မရဘူးဆိုရင်ဖြင့်သူတို့ကိုခေါ်သွားကြည့်ပါလားမောင်ဖိုးထင်ရဲ့စကားကြောင့်ဦးတန်ဖေကဖိုးထွေးနဲ့သားရကိုစူးစမ်းတယ်လို့ကြည့်လိုက်ပါရဲ့ဖိုးထွေးကသူတို့ကိုစူးစမ်းနေအောင်တည်တဲ့အခါမှာအထက်လန်းဆရာတယောက်အသွင်နဲ့တင်မလီကိုချိတ်ပြီးတော့ပင်ထန်လိုက်ပါရဲ့အတော်ဟိတ်ဟန်ပြည်လာတဲ့ဖိုးထွင်းကြောင့်ဦးတန်းဖေကမောင်ကြီးကုတက်တယ်ဆိုရင်ဖြင့်လေကျုပ်မီးလေးလိုက်ကြည့်ပေးပါဦးနော်ကုရာမခတ်ပါဘူးဒိုင်းမဲ့ကာယကရှင်တွေကကျုပ်ရဲ့ကိုနီကိုလက်ခံမှုတော့လိုမယ်နော်ဘလို့ကုရာလဲမောင်ကြီးရဲ့ကိုနီကတော့ရှင်ပါတယ်ဟောဟိုဟာကျိန်နေဝင်ပူးတဲ့သူကိုရိုက်ပြီးတော့ဆုံးမယုံမယ်ကျုပ်ရဲ့တာဝင်ပူးခံရတဲ့သူကိုရိုက်တာမဟုတ်ဘူးနော်နှောက်ရက်ဝင်ပူးတဲ့မကောင်းဆိုးဝါးကိုရိုက်တာဒါကိုဦးကြီးနားလေတယ်ဆိုရင်ဖြင့်ကုပေးနိုင်ပါတယ်
်ဦးတန်ဖေဟာတခြားဘသူ့ကိုမှလည်းအားကိုးစရာမရှိတော့ကြောင့်ပိုးထွေးရဲ့စကားကိုလက်ခံလိုက်ရပါတယ်။ဒီလိုနဲ့ပိုးထွေးနဲ့တာရာကကျိန်လုံးတစ်ချောင်းကိုယူပြီးဦးတန်ဖေရဲ့နောက်ကိုလှည့်သွားကြရမှာမဖို့ထင်ပီတူနဲ့တာအိတ်ကလည်းလှည့်သွားကြပါတယ်။ပိုးထွေးတရအထက်လန်းဆရာဟန်နဲ့အေရှိကန်မှာထိုင်ပါတယ်။အောက်လက်အတိုင်းနဲ့တိုက်ထားတဲ့သူမှာမဖို့ထင်ကိုယ်တိုင်ဖြစ်နေတဲ့အတွက်ခလန်းလှမနေပြီးမြန်နှင်းရေကိုယ်ထဲမှာဝင်ရောက်ပူကန်နေတဲ့တရေကိုစိတ်နဲ့ထိန်ချုပ်ပါတယ်။ဖိုးထွေကသူကန်ထားတဲ့နွားရဲ့ရောင်မှသုံးတဲ့ရမထာကျိန်လုံးကိုအိတ်ကျမ်းမြင့်ကိုရိုက်တန်တစ်ချက်ပေးလိုက်ပြီးအတမမနဲ့စကားဆိုပါတယ်။ကဲဝင်ရောက်ပူကန်နေတဲ့ကငါရှိအခုချက်ချင်းရောက်စမ်း။ဖိုးထွေရဲ့မန်ပါတဲ့စကားဆုံးတာနဲ့မိဖို့ကြောင့်ဘက်မှာစက်တေကိုကိုက်ဖြတ်စားတောင်းနေတဲ့မြန်နှင်းကြီးကစိတ်ဆိုးမှန်ဆိုအမူအရနဲ့ဖိုးထွေတို့ရှိကိုရောက်လာပါတယ်။အိနာပိုးထွေးနဲ့မလှမ်းမကမ်းမှထိုင်လိုက်ရင်စက်တီကိုဆက်လက်ကိုက်စားနေရင်မှခက်အော်အော်တန်ကြီးနဲ့စကားဆိုပါရယ်။ငါ့ကိုခေါ်တာဘာလို့မလဲပြောစမ်း။ညလက်ထဲကစက်တီအခုချလိုက်စမ်း။မချနိုင်ဘူးငါစားလို့မရသေးဘူး။ဒဲငါပြောနေရချဆိုချလိုက်စမ်း။ချောင်းချောင်းဒီကောင်ကငါ့ကိုမခန့်လေစားလုပ်နေရပဲ။မချောင်းဟဲမချောင်း။ပိုးထွေးကနွားရိုက်တဲ့ချိန်ဝရှူကမြန်နှင်းကြီးကိုစတင်ရိုက်ပြီးဖြစ်ပါရယ်။အပြစ်မရှိပဲရေနာလို့အမိရတဲ့မိကလေးကိုမနာလို့မရှုစိမ့်ဖြစ်ကတေးတဲ့အထိပြုစားခိုင်းတဲ့မြနှေးကြီးကိုဖိုးထွေးမှာအညိုးနဲ့ရိုက်ပါရယ်ဖိုးထွေးချိန်နဲ့ရိုက်တဲ့ချိန်မှာမဖိုးထင်ကဝင်ပူးနေတဲ့တရေကိုထွက်ခိုင်းထားလိုက်ပြီးဖြစ်ပါရယ်ဒါကြောင့်ဖိုးထွေးရဲ့ချိန်လုံးရိုက်ချက်တွေကမြနှေးရဲ့ကြောပြင်းမော်ကိုအရှင်ပြင်းစွာထိခိုက်တဲ့ချိန်မှာနာကျင်လွန်းတာကြောင့်သူမအော်ကြီးပြီးဖြစ်ပါရယ်အမလေးကျမဘာလို့ရိုက်ညာလဲတေပါပြီအဖိုးကြီးဘာလို့သူများရိုက်တာကိုကြည့်နေရလဲအမလေးတေပါတော့မယ်နာတဲ့အဖိုးရဲ့ဒီကောက်မရိုက်ခိုင်းပါနဲ့တော့ဦးတန်ဖေကမိဖြစ်သူရဲ့နာကျင်စွာအော်ဟစ်နေတဲ့အတန်ကိုတွေးဟဖြစ်လို့နေပါရယ်။အိမ်နောက်ဖိုးထွေးကိုဆက်မရိုက်ဖို့ရတားမယ်လို့လက်ပြလိုက်ပြီးတော့စကားဆိုမဲ့ကျန်စမှာသူ့ရဲ့မလန်မကန်မှရှိနေတဲ့ပီတူက"ဘိုင်းအဲ့ဒါမာယာများနေတာအဲ့တရေတွေကအဲ့လိုပဲမာယာတိတ်များတာ"ဟုတ်လို့လားငါတို့ရဲ့အခုကြည့်ရငါမီလေးလားလို့ပါ""ဩဦးကြီးကကျုပ်တို့ပြောတာမယုံဘူးပဲ"အိမ်နောက်ကျိန်နဲ့အာရပါရမြနှင်းယူရှိုက်နေတဲ့ဖိုးထွေးအားပီတူကရိုရိုတိတ်တိတ်အမူအရနဲ့ဆရာဖိုးထွေဒီအပါကြီးကဆရာရိုက်နေတာသူ့မြည်လို့ထင်နေပါရဲ့ဟေးငါရိုက်တာမကောင်းစိုးရဘူးကွာမယုံဘူးဆိုတော့လေလက်တွေပြတာပေါ့ဖိုးထွေကရိုက်နေတာကိုရှာလိုက်ပြီးဖိုးထင်ကိုကြည့်လိုက်ပါရဲ့သဘောပေါက်လွယ်တယ်မှာဖိုးထင်ကခိတထုတ်ထားတဲ့တရေကိုပြန်ဝင်စေလိုက်ပြမာရဲ့ဒီခါမှာညာနေကြီးကဘေးမှာချထားတဲ့စက်သေးကိုပြန်ကောက်ပြီးကိုက်စားနေလိုက်ပြီးဦးတန်းဖေကိုပြုံးကြီးကကြည်နေပါရဲ့ဦးတန်းဖေလည်းထိတ်လန့်ကဖိုးထွေကိုဆရာလေးကြုံရှုံပါပြီဆရာလေးစိတ်ကြိုက်တာကူပါဦးတန်ဖေရဲ့စကားဆုံးတာနဲ့ဖိုးထွေးကညာနေကြီးကိုချိန်နဲ့ထိုက်ရိုက်ပါရယ်စိတ်ကြိုက်ရိုက်ပြီးတဲ့အခါမှာမဖိုးထင်ကဝင်ပူးနေတဲ့တရေကောင်ကိုထုတ်ပေးပြီးအပထုတ်ထားသည်မှာအမြင်မီလို့ဆိုကဦးတန်ဖေပေးတဲ့ငွေချို့ကိုယူကဦးအော်ရဲ့အိမ်ကိုပြန်လာခဲ့ကြပါရယ်ဦးတန်ဖေကဖိုးထွေးရိုက်ထားတဲ့ချိန်လုံးထိုင်ရာပရက်ပွားနဲ့တကြွကြွအော်ဟစ်ညီတော်နေတဲ့မိဖြစ်သူကိုတွဲထူရန်ဟန်ပြန်လိုက်ပါရယ်ဒီခါမှာညာနေကြီးကအဖိုးဖြစ်သူကိုနှစ်လိုဝဲမရှိတဲ့မျက်ဝန်းလုံးနဲ့ကြည့်ပြီးအဖိုးကျမလာမတွဲနဲ့အဖိုးကအလကားပဲသူများရဲ့အဖိုးရှိမှတေအောင်ရိုက်နေအောင်မကြောက်ကျမအဖိုးကိုစိတ်နာတယ်မဟုတ်ပါဘူးမီလေးရဲ့မီလေးမလေးမကောင်းစိုးဝါးပူကန်နေလို့သူတို့ကိုထောက်ခိုင်းထားတာပါတော်စမ်းမအဖိုးရဲ့ကျမကြော်ရီအထီးမခံနိုင်လောက်နာနေပြီကျမအဖိုးကိုမုန်းတယ်ထွက်သွားကျမနာနေထွက်သွားမဟုတ်ပါဘူးမီလေးရဲ့အဖိုးကကောင်းစေချင်လို့ပါတမီးရဲ့ဘေးမှာကြက်သေးရှိရဲ့တွေ့လာပြီးတော့တမီးရဲ့ပစံမှာကြက်သွေးရတာမချောက်သေးဘူးမသိဘူးအဖိုးထွက်သွားမီးတယောက်လုံးသူများရိုက်နေအောင်မတားတဲ့ဖိုးဘလို့အဖိုးလဲမဟုတ်ရပါမိလေးရဲ့အဖိုးကကိုညီရပါသွားထွက်သွားဦးတန်ဖေလည်းခါခါတူးတူးဖြစ်နေတဲ့မိဖြစ်သူကြောင့်အိမ်ရောက်ကိုဆင်းသွားပါတယ်ညာနေကြီးကသူမရဲ့အဖိုးဖြစ်သူအိမ်ရောက်ကိုဆင်းသွားတဲ့အခါမှာသူမရဲ့ဘေးမှာရှိတဲ့စက်တီနဲ့ပစက်မှာပေနေတဲ့သွေးတွေကိုဆန်ကထိတ်လန့်မိပါတယ်အိမ်နောက်ဒီနေရာမှာအရိုက်ခံထားတဲ့ထိုင်ရာတွေကိုတတ်တာစီဖို့အတွက်ခွေခွေလေးမှိန်နေပါတယ်ဦးတန်ဖေကတခါမှပင်စိမ့်စိမ့်ကကမကြည့်ဘူးတဲ့မိဖြစ်သူမှာအခုသူကိုတစိမ့်တယောက်လိုမျိုးဆက်ဆံနေပါတယ်မကွရင်လည်းမဖြစ်ဘူးဆိုတာသူသိရလေဖိုးထွေးတို့အပြစ်တင်မှုကလည်းမဖြစ်နိုင်ဘူးလက်တွေပူကန်နေတဲ့ကောင်ကလည်းထွက်သွားပြီလေဦးတန်ဖေတောင်အတွေ့ပေါင်းဆောင်တဲ့အိမ်အောင်မှရှိတဲ့ဇပွဲတန်းများမှာတယောက်တည်းထိုင်နေပါဗါးအဲ့ချိန်မှာအိမ်ရှိမှရှိတဲ့ရက်ကန်းစင်လေးဘက်ကနေအတန်လေးစူညံနေရကြောင့်ခိတညင်ပြီးတော့နားထောင်လိုက်ပါရယ်ရက်ကန်းစင်ဘက်ကနေရက်ကန်းခန့်ကြီးအတန်မှာတည်ကြတဲ့အတွက်ကြောင့်ဦးတန်ဖေကအိမ်အောင်မှရှိတဲ့ရေနံစီမီကွက်ထည့်ထားတဲ့မီးအိမ်ကိုမီးထုံညီလိုက်တဲ့အခါမှာအတန်လာရရက်ကန်းစင်ဘက်ကိုထွက်လာလိုက်ပါရယ်ဦးတန်ဖေကလိုရမေကခွေကရစ်ကနေထောင်ထားတဲ့ဝင်းရင်တုပ်ကိုလက်ကတစ်ဖက်၊ကျန်းနှစ်တစ်ဖက်ကမီးရင်ကိုကင်ပြီးအတန်ကြာရအင်းရှိရကန်းစင်စီကိုထလာလိုက်ပါရယ်။မကြတဲ့အချိန်မှာရကန်းစင်ညာရှိရာကိုရောက်လာပါရယ်။တောင်ကြကြရကန်းစင်မှာမိန်းကလေးတယောက်တည်းရကန်းခံနေပါရယ်။အဲ့ဒီမိန်းကလေးရဲ့ရကန်းကျုပ်ကိုစောင့်စောင့်ဆွဲနေတဲ့အတန်ကိုကြားနေရခြင်းမှာ
Udan Piga, Tapin de Tetaga, do a nozo baby tiny, Shagan canny and make Leo. Kalima, detain Palo Shagan la canyale, pian pian, but do the mille. Udan Pia, Illumina like be mille, Shagan canny and make Liga, Saka loam of yobe, Shagan uta, sub your canny barry. Daza, Udan Piale, Tamasaga, Sulea of your marri. Kalima li, mena mulima pianage, a tiamanero, piano, going go piano. Time make Liaro, do a she a lumate. သူစကားကြားရပုံမပေါ်ပဲရကန်းဟိုသာကလိုနီယာသားသူလဲစိတ်တူသားပြီးမင်္ဂလိရှိယာအနာကိုရှောက်လာလိုက်ပါတယ်အိနောက်ဂိုင်းထားတဲ့ဝင်းရုပ်ကိုပေးဦးချလိုက်ပြီးညို့ငါပြောနေလေပြန်တော့လို့ပြပြဆူဆူနဲ့မင်္ဂလိရဲ့ပခုံးကိုင်ကဆွဲလှဲလိုက်ပြီးရဲ့နော်မင်္ဂလိနဲ့မျက်နှာချင်းဆိုင်ဖြစ်သွားတဲ့အခါမှာဦးတန်းဖေတယောက်နောက်ကိုခမန်းကရန်ဆုပ်လိုက်ရပါတယ်အကြောင်းကတော့သူမြင်နေရတဲ့မင်္ဂလိ
Nino atle lavi. A coo, Nino atle shabby. Toa, toa, Ninti rangan a bomb of a sign. Tarisio toa, do low down on a sign. Nino atle lavi. Utampiga, Matumalopchenia, Nago, Matiwo nove, Nello, Maitali barri. A saint a daughter, Zalani, Zagani, Nello, Pinty like de Camaro, do you shima but do mamma shua wow. A kama utampia, the pin tani maori. A niani satemiro, utampiro, ingam, eat a no wow. နီးဖြစ်သူများနေကလည်းကြောအထံရီကြောင့်မထနိုင်ပေရှကန်းစင်ကုံမဦးစီးနိုင်တော့ပါဘူးဒါကြောင့်ရွာရှကန်းခတ်တဲ့မိန်းကလေးတွေနဲ့တောင်လုပ်ငန်းကိုလည်းပတ်စီပါရယ်ဦးတန်ဖီကအချိန်တိုင်းငေးကြောင်ကြောင်နဲ့ဖြစ်ပါရယ်ညာနေကသူ့ရဲ့အဖိုးဖြစ်သူမှာသူမစကားမပြောစိတ်ဆိုးနေရကြောင့်အခုလိုဖြစ်နေရလို့သာထင်နေရပါတပတ်ကြော်ရဲခါမှာညာနေကအဖိုးဖြစ်သူကိုစိတ်ဆိုးပြေးပြီးစကားစတင်ပြောလာပါရယ်အ
nyale. Pahamsha bau kwe, shinu to tau lai ome. Niyo, apu ma tua di niyo, apu aku tamiyo ma jimena pshini di ala. Ma hao bau. Ni po niyao saka pyo niye che ma, eishe yaka seya mikliriya ohita ma trapo la baare. Pahi ne ma mnya ni diyo la bau, di ma machu de bapyo ta lem diyo. Shikan kaniye mikliriya oko danza, jaya mnya za tua la kakheniye mnya niye a udanpi ma dre lai ka, eishe yaka sensi yo ta lai baare. Yagan sensi xiao maro, mingli jiaoka, o hingu yuga shongan nibi, utan pinne mianni yu mianne kama, mianni yu mianne jibi. Ninu tame, ninu niao tame. Hey, chote, era pa yine amali pari bioniale. Diu, maturo tame, mianni yiga zalan nibi pietalu, utan piale zangi nibare. Chote ali atado mingli mia toti tare zani shonganga, truniago shampu yan juzaware. Minglita uga piye yi miya tila rao miya ma chute ma nye ta toa waare. Di ka ma nye zao niye utan pi ne zao lan niye miya niye a shakan ka ni jare mingliri ka tu maro tiya miya miya ko sa te mi piyo su la za waare. Pa ye, ho tom ho te uno, tu maro zao ni bi. Ho ta niya le akulu ta ma zana wimbu te re, era pa yiro ma tila uno ta kukuro lo bao. Ho te, nao ne re akulu miyo sa piya ni me su ino tu maro le alo la biro siye maam ho to. Di ni tu maro shi ni don lu shakan ka na imam ho to u piya lai do me. Utan pika, tachas kari mpyo nai mene ngay ngay mye ra pya baare. Nyane ii da lo tuma li rigu asimbi a ngay nai pya su lai ya baare. E na apu pya tu o. Apu, tami ee mo pya dame drepi bao. E. Nyane ii ga ee mo yao dreka ma tan lai baare. Utan pika ee awu se me pyu za maro. Apu, pa pya da le tami u pyo za mao apu ye ji a le zang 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 ne. Tami, apu ro wile bi tene. She, pa lo le apu. Aku wen pun ni ateh ka, sebenarnya nyari apu cawlan ni. Si? Nyari dia apu pi tu ya sekarang cawlan tu aga, mialang awal ni ane emosi ane apa sanggup, mialang we biro cini mibari. Mampu cendol tengah berjauh jauh ni dima, sengaja makan cini bihpi bari. Tapi me, lengan sana mampu pi dia cang uoye ni ema ni tengjim pi bari. Uoga, cawlan si apa cang ni sunloga, ledama lagu dah lalu jama pi dia cang, eh elon ni masih ni apu cini taraga kuni bihbari. Mampu cemp daytari udang piru malai atoli asimap pipilu ni bari. Elu pini aku tu mian daytari lu udang pipi cemau lassa cijen lu dah cemap bari. Kuro uaga asimap pipini itu rugu cika asawai maro wan tani bime nampai syadi maro wan tani no bau. Bingo seyang kau ne uapu terui apjem mian jua pisa ni adi ma dote milu cintaga mampu cemugu sabiya mati cijen no bau. Mampu cemugale mawen kamada daytari jari ku pebi melu pia tawari.
အခုလည်းအထက်လန်းဆရာကြီးဆရာအောင်မှလေသမားလာလို့တော်မိအကြောင်းမဖိုးထင်တို့နဲ့ရင်းနှွေးချင်းအတူတောက်ကစကားစမြည်ပြောနေကြပါရယ်အဲ့စကားဝိုင်းကိုဖြင့်ဖိုးထွေနဲ့တာရာမဦးဆောင်နေခြင်းမှာသူတို့ဦးဆောင်တာကတော့မဆမ်းပါဘူးလေသမားလည်းဖြစ်ကြံတောင်သူလည်းဖြစ်တဲ့သူတို့နှစ်ယောက်ကလည်းယခုချိန်မှာတော့ဆရာကြီးတွေဖြစ်နေပါရယ်ဆရာကြီးကြံဆိုင်ပြောပြကျုပ်တို့ကြံမျိုးလာပို့ပေးမယ်ပေးပင်ရွာကြံကလေမျိုးကောင်းချက်ပဲဖြိုးတချို့ရွာတွေကလေလှဲအပြည့်တင်လေတဒံပြည့်ဖို့တော့လိုသေးတယ်ကျုပ်တို့ကြံမျိုးကလေကောင်းချက်လေအပြည့်တင်မရအောင်တော့နောက်ဆုံးမောင်းနှောင်ရှိုက်လို့များအနေထားမှာကတံပြည့်နေပြီဗျ။တာရာကဖိုးထွေးရဲ့လူရာချက်ပေါ်နေတဲ့စကားကိုနားကြပြင်ကလာဟန်ရှိပါရယ်။ဒါကြောင့်ဖိုးထွေးကိုတေချာကြည့်ပြီးသုံးကောက်တောင်တိုက်ထားတာကွာ။ပောင်းရင်လားဟမ်ဖိုးထွေးကြာနောင်ဖြောင်းအောင်မတင်တဲ့ကောင်ကကြီးကြီးကျယ်ကျယ်တွေတိတ်ပြော။ဟဲ့အောင်မိဘစကားပြောတာလေ။အားဆိုတဲ့ကောင်ကကြံခုတ်တမ9ယောက်လောက်ခုတ်တဲ့ကြံတစ်ယောက်တည်းတင်ခဲ့တဲ့ကောင်ကွာ။မင်းရတော့နော်လေတော်ကြီးရဲ့မင်းဘာဆိုရင်ကြံချချင်းဆိုလူပုံမပေါ်ဘူးသူခင်ဗျာလူငားရိုင်နေပဲကြံတိုက်ရမင်းဆိုရဲကောင်ရှာမရလို့လေဖိုးထွေးနဲ့တာရာတို့ရဲ့စကရေလူပဲကတစတစကြီးမာလာပြီးအချင်းချင်းတွန်းထိုးတဲ့အစင်ကိုရှောက်လာပြီးဖြစ်ပါတယ်ဥော်ကရင်းနှွေးချမ်းဆက်တာရမည်လို့သူတို့ပဲပြေးဆွဲရမည်လို့ဝေခွဲမရဖြစ်နေဟန်ရှိပါတယ်ဒီခါမှာတော့ပေတူဟာကြံပြင်းလက်သီးနဲ့ထိုးပြီးခင်ဗျားတို့ဆရာရုပ်လည်းအားမနာဘူးအားကိုရမလားဆိုပြီးတော့ခင်ဗျားတို့ခေါ်လာအခုတော့အချင်းချင်းပြန်ကြိုက်နေကြဘလို့လူတွေမှမသိဘူးတကယ်ကိုစိတ်ပြက်တယ်ပေတူရဲ့စကားကြောင့်ဖိုးထွေးနဲ့တာရာကတယောက်နဲ့တယောက်မကြည်မနဲ့ကြီးကရှင်နှွေးချမ်းကိုသာဖိတောင်းနေလိုက်ကြပါရယ်ထိုးစင်မှာအင်အောင်စီကနေဦးတန်းဖီရဲ့အတန်ထွက်ပေါ်လာပါရယ်ငါအောရှိလားငါတို့တက်ခဲ့မယ်အေးတက်ခဲ့ကြဦးအောကခွင့်ပြုလိုက်တာနဲ့အိမ်မော်ကိုမြန်းနေရင်နဲ့ဦးတန်းဖီတက်လာပါရယ်သူတို့နှစ်ယောက်ကဦးအောကိုမြင်လာနဲ့ထူးထောက်ထိုင်ချလိုက်ပြီးငါအောငါတို့မှားသွားပါတယ်ကွာမင်းမကြည့်နဲ့ငါ့ကိုပြန်တက်ပါဟုတ်ပါတယ်ဦးကြီးကျမရဲ့မနာလိုစိတ်ကြောင့်ကျမတို့တည်တင်းနဲ့အမောင်ကျွလွန်ခဲ့မိပါတယ်ကျမရှက်လဲရှက်မိပါတယ်ဦးရောကဘာမှနားမလဲတဲ့ဟန်နဲ့သူတို့ရဲ့ရှင်မရှိနေတဲ့ကိုအင်မကိုဟိုသာရှာနေပါတယ်အိမ်နော်ဦးတန်းဖီတို့မြည်ဖို့နှစ်ယောက်ကတစ်ချက်ဝှေ့ကြည့်လိုက်ပါတယ်ညကွင်းနေညိုနေကအေးကြီးအတော်ဖြစ်ထားပုံပေါ်ပြီးတော့စပင်တို့ကလည်းရှုပ်ပွားလို့နေပါတယ်အခုချိန်မှာသူတို့နှစ်ယောက်ကသူ့ယူနှစ်ယောက်နဲ့ပင်တူချေပါတယ်ဦးရောကလည်းရှာထားတဲ့ကုံကိုပါစက်တဲထည့်ပြီးဟွာလိုက်ကငါ့ကိုဘာကိစ္စတောင်းပန်နေရလဲတောင်းပန်စရာမရှိဘူးထင်တယ်တမ်းဖေငါမင်းတို့ဘာဒုက္ခမှမပေးထားဘူးနော်ငါသိပါရယ်ကွာငါတို့အမငါတို့ပြန်ပြီးတော့ဒုက္ခပေးနေပြီရဲနာတရားတာငါတို့ကြောင့်မငါ့ကိုတပ်ပြစ်လိုက်ပါငါအော်ရခတ်ပြီကွာရဲနာမင်းမီငါတို့လေနေတိုင်းချက်တယ်ငါတို့မအိပ်ရဘူးပြီးတော့ရကန်းခတ်တဲ့အလုတမားတွေလည်းမလာရတော့ဘူးငါမှားပါရယ်ကွာငါမင်းရဲ့မြေလေးအောက်လန်းနဲ့မတိုက်တဲ့မအောင်ငါအသေးတက်ကွာ။အော်တန်းဖေးတန်းဖေးမင်းတို့ကောင်းနေတာတော်တော်တရားကြပါလားကွာ။မင်းတို့ကဘာမှဒုက္ခမပေးတဲ့ငါမြေလေးကို။ဦးဟောကစိတ်ကိုထိန်လိုက်ပါတယ်။သူ့ရဲ့ရံညိုတွေကိုမလို့ကျင်တော့ပါဘူး။အဲ့ဒီအတွက်အထက်လန်းဆရာအလုပ်ကိုတော့မှဆုံးလွတ်လိုက်ပြီးမဟုတ်ပါလား။ဒါကြောင့်တပြင်းရှည်ကြီးကိုတစ်ချက်ချပြီး။ငါမြေကမင်းတို့အတော်မကြင်မနဲ့ဖြစ်နေပုံပဲ။အလူတန်းလေးလုပ်ပြီးတော့အမြတမ်းပေးဝေကြည့်မယ်လေ။ရှင်နာပြောရဲဘာကြီးကျင်နေသူကျင်နေပါရဲတဲ့အဲ့ဒါကြောင့်ကျင်နေပါဘာကြီးရဲကျမတို့နောက်တစ်ခါဘယ်တော့မှမမိုင်မဲတော့ပါဘူးကဲကဲငါစိတ်ကငါထိန်းနေမင်းတို့ပြန်ကြတော့တန်းဖေးဦးတန်းဖေးနဲ့ညာနေကြီးကရှက်ကြီးတငင်ကိုကြေးကဥရောကိုရှ िख ူတောင်းမှမာတယ်အဲ့နောက်မဖိုးထင်ကဦးတန်းဖေးကိုတေချာကြီးကဦခမားလောက်ခိုင်းနဲ့နောက်ထပ်အောင်လန်းစရာဘာတူလဲဟိုဟိုမန်တိုင်းပြောစမ်းမတထေးကုန်းရွာဥပေါ့စပါကွာဒီခါမှာတော့မဖိုးထင်ကဖိုးထွေးကိုလှမ်းကြည့်လိုက်ပါတယ်ဖိုးထွေးတို့ကလည်းမဖိုးထင်အကြည့်ကိုသဘောပေါက်ဟန်နဲ့ခေါင်းကိုညှိလိုက်ပါတယ်အဲ့နော်ပေတူနဲ့တာအေးအားခေါင်းဆက်ပြလိုက်တဲ့ခါမှာပေတူနဲ့တာအေးကအိမ်မောကနေဆင်းသွားလိုက်ပြီးတူရဲ့တချောင်ကိုရှူကဦးတန်းဖေးရဲ့အင်ရောက်ကညနေရဲ့အင်ဂျင်နဲ့ပတ်ထားတဲ့အယူတချောင်ကိုတခြားသူတွေမလာခင်မှာပဲဦးတန်းဖေးရဲ့အိမ်ဝိုင်းထဲကနေတူဖို့ပြလိုက်ကြပါတယ်မဖိုးထင်တို့ပြန်ကြတော့မှဖြစ်ပါတယ်ဦးရောကကျေးဇူးတင်ကြောင်းနဲ့နောက်နောက်အလဲလာရန်ကိုလည်းတွတ်မှားနေပါတယ်ဒီချိန်မှာဦးတန်းဖီနဲ့မြန်နေကြီးကဦးရောရဲ့အိမ်မော်ကိုတက်လာပါတယ်။အခုချိန်မှာတော့အရင်လိုမျိုးပုံပြပန်ပြမဟုတ်တော့ပါဘူး။သူတို့ရဲ့လက်ထဲမှာငွေစက်ကတစ်ထပ်ကိုပါကင်လာပါတယ်။ဦးရောကအညိုအကာတာတွေကိုမိထားလိုက်နိုင်ပြီဖြစ်တဲ့အတွက်ဦးတန်းဖီကိုပြုံးရွှင်စွာနဲ့ပဲဖိတ်ခေါ်ပါတယ်။တန်းဖီတို့မြည်ဖို့ပါလား။လာကြလေ။ဒီကလေးတွေပြန်ကြတော့မှာမို့လို့လိုအပ်တာလေးတွေထုတ်ပို့ပေးညာ။ဟုတ်လား။ငါတို့ကြီးကိုပြန်ကြတော့မှာလား။အဲ့ဆိုခဏတော့မင်းအမမင်းတို့တွေပြန်ပေးဖို့ဆိုပြီးတော့ရကန်းထည်ထည့်ထားတာ။ဟာမဟုတ်တာရပါတယ်မရှူတော့ပါဘူးဖိုးထွေးရညင်းတဲ့ခါမှာတော့ညနေကြီးကစိတ်မကောင်းဖြစ်သွားပြီးမင်းမနဲ့ငေါမောင်တို့ရဲ့အမမှားခဲ့ပါတယ်အခုလေတီလာရှင်အပီဝတ်တော်မှာမို့ရှကန်းထယ်တွေကမလို့တော့ပါဘူးမောင်လေးတို့လိုအပ်တဲ့တွေကိုပေးပါဖ
ဖိုးထွေးလည်းအံ့ဩသွားပါရယ်ကျင်းလုံးနဲ့အစမတန်ရိုက်ခဲ့မိတာကိုပဲစိတ်မကောင်းဖြစ်နေမိပြန်ပါရယ်အဲ့နောက်ဦးတန်းဖေကသူ့ရဲ့လက်ထဲရငွေစက်ကူတွေကိုဦးအောင်ရဲ့လက်ထဲကိုထည့်လိုက်ပြီးငါ့အော်ဒီငွေတွေလက်ခံပေးပါမင်းအလှလှရထည့်ပြီးတော့လှူဖို့ပါမယူဘဲနဲ့တော့မနေပါနဲ့ကွာနော်ပြီးတော့ငါ့မိလေးလည်းမင်းအလှမှာတိလားရှင်ရတပ်ပံဝတ်ပြရစေဦးအောင်ကအမှန်တကယ်နောင်နာရနေကြတဲ့မိဖို့ကိုကြီးကကျဉ်းနေနေပါရယ်အဲ့ဒါကြောင့်ငွေတွေကိုလက်ခံထားလိုက်ပြီးအေးပါကွာဒုနှစ်ယောက်စုပေါင်းပြီးတော့လှူကြတာပေါ့နောက်တစ်ပတ်အလှရသတ်မှတ်ကြတာပေါ့ကျေးကျေးဇူးပါတငယ်ချင်းအားဦးတန်းဖေကစကားပြောရင်းနဲ့မျက်ရည်တွေကျလာပါတယ်အဲ့ဒီမျက်ရည်တွေကနောင်နာမျက်ရည်တွေဖြစ်မယ်လို့ဆိုပြီးတော့ဘေးမှရှိနေတဲ့မဖိုးထင်တို့ရဲ့စိတ်ထဲမှာမှတ်ချက်ချလိုက်ပါတယ်တနက်ပင်ရွာမှာလေကလေးနဲ့မဖိုးထင်တို့ပြန်ပြီးတော့ထွက်လာခဲ့ကြပါတယ်ဦးတန်းဖေတို့မိဖို့နဲ့ဦးအောင်ပေးလိုက်တဲ့လက်ဆောင်တွေမှာလှဲပေါ်မှာမနှဲမနှော့ဖြစ်ပါတယ်ဖိုးထွေကလှဲမောင်းနေတဲ့တာရာကိုတာရာရေငါကတော့ဦးအောင်ရဲ့စိတ်ချက်ကိုလေးစားရယ်ကွာ။ဦးတန်းဖေတို့မြည်ဖို့ကလည်းတကယ်နောင်နာရသွားတာဟုတ်ကွာ။အေးကွာ။ငါလေးမမြနေရီကိုတော်တော်လေးကိုရိုက်ပြစ်လိုက်တာကွာ။ငါအထင်ကြောမှာအရှိုးရရနေမှာမဟုတ်ဘူး။ကောင်းစေချင်လို့ရိုက်တာပဲကွာမင်းမမှားပါဘူး။ဘယ်ကကောင်းစေချင်လို့ရိုက်ရမှာလဲ။တောက်မြက်ကတ်လို့ရိုက်ခဲ့တာပါအဲ့ချင်းက။ဖိုးထွေးနေတဲ့တာရာစကားပြောနေတဲ့ချိန်မှာမဖိုးထင်တို့ကစကားတူတူပြောနေရင်ပေတူကလဲမောင်းနေတဲ့တာရာကိုကိုတာရာရှေ့မှာလူတွေ့ရင်ပြောပြပါဦး။မေးကြရှိလို့ဘာမေးမို့လဲပေတူရဲ့လမ်းမေးမလို့ပေါ့ဖိုးထင်ကလမ်းမေးခိုင်းတာလို့ပေပင်ရွာတော့ငါမပြောနဲ့ငါအနှွားရောင်တိပါရယ်ကွာပေပင်ကမဟုတ်ဘူးဗျတထေးကုန်ဟာတထေးကုန်ဘာသွားလို့မလို့တော့ဖိုးထင်ကဘာလို့ရမှာလဲဦးအော့ရဲ့မြို့ကိုတေအောင်စီရင်နဲ့စီးမရှိတဲ့အောက်လမ်းပေါက်စားနဲ့စီးရှင်းမလို့ပေါ့ဗျမဖိုးထင်ရဲ့စကားကြောင့်လှဲမောင်းနေတဲ့တာရာနဲ့ဖိုးထွေကနောက်ကိုပြိုင်တူမဖိုးထင်ကိုလှည့်ကြည့်လိုက်မိကြပါရယ်ဟုတ်ကဲ့ပါရှင်ဒီနေ့တက်ဆက်ပေးသွားတဲ့ဇလန်းလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါရယ်။နောက်ရက်ဒီမှာလေးကြန့်ရှိနေသေးတဲ့အပိုင်းဇလန်းလေးကိုစဉ်စားမပြတ်တက်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကိုစောင့်မျှော်နားဆင်ဖို့လည်းမမေ့ကြပါနဲ့ဦးနော်။နားဆင်ရပေးခဲ့ကြတဲ့ပရိသတ်တို့ဥတျာချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရယ်ရှင်။